ရာဒီမှာကျွန်တော်ပါလေစချိတ်တော့မယ်ဆိုရင်ဒီမှာဒီ UMV ပေါ့နော် UMV ဒီကင်မရာလေးပေါ့နော်ဒါလေးချိတ်မယ်ဆိုရင်စချိတ်မယ်ဆိုရင်ဒီအပေါင်းလေးကိုနှိပ်လိုက်နှိပ်ပြီးလို့ရှိရင်ဟိုကဒီကင်မရာဖင်လေးကိုပေါ့နော်စကန်ဖတ်လိုက်ပေါ့နော်အဲဝင်သွားပြီပေါ့နော်ဝင်သွားပြီဆိုရင်ဒီမှာ device ကိုနှိပ်လိုက်တော့ VPN တွေပဲဖွင့်တာတော့ဖြုတ်တာနော် VPN ဖွင့်လာတာမဖွင့်အောင်နော်အရာပေါ့ဒါပြီးရင်ဒီမှာ setup နှိပ်လိုက်ပြီးရင်ဒါ next သွားလိုက်ပေါ့နော်ဒါလေးနှိပ်ပြီးတော့ ready to connect ကိုနှိပ်လိုက်ပြီးတော့ next ထပ်သွားလိုက် Wi-Fi using ပေါ့နော်အမှ Wi-Fi ရွေးချယ်ရမှာပေါ့နော် Wi-Fi ကျွန်တော်ကကိုယ့်အိမ်ရဲ့ Wi-Fi ရွေးချယ်ရမှာပေါ့နော်ဒါကျွန်တော်ရုံ Wi-Fi တာpassword ကကြတော့ Wi-Fi password ထည့်ပြလိုက်ပေါ့နော်အိမ်ကြရင်တော့အိမ်က Wi-Fi password ထည့်ရမှာနော်ကိုယ့်ရဲ့ Wi-Fi password ဟုတ်တယ်ဟို Wi-Fi နေုံကြီးဟုတ်တယ် Wi-Fi password ကိုနှိပ်ဒီမှာ connect နှိပ်လိုက်ပေါ့ဒါ okay နှိပ်လိုက်ပေါ့နော်ခဏလေးဆောင်ပြီးမှာ connect ဆိုလေးထပ်လိုက် Connecting network ဒါလေးဆောင်နော် network connected adding the device to cloud Wi-Fi password တော့ဖန်အောင်ထည့်ပေါ့ Wi-Fi password မှာရင်တော့မချေဘူးနော်ရတာဆိုဒီမှာသူက device name တွေပါလေကပေးလိုက်ရမပေးလိုက်ရကိုချက်တက်ပေးလိုက်ရမပေးလိုက်ရနော် okay နှိပ်လိုက်ပြပေးနေသူလည်းဟိုမှာဒီနှလုံးမှာတွန်းနေဟုတ်အဲ့လိုရကျွန်တော်ကဒီမှာဒီ DSD ဆိုတာလေးကမလို့ပေါ့နော်ပိတ်လိုက်ပေါ့နော်ပိတ်ပြီးမှကျွန်တော် okay နှိပ်လိုက်ပေါ့နော်ဒါဆိုရင်ချိန်ပြီးသွားပြီပေါ့နော်ပြီးရင်ဒီ video file လေးဟိုပါ online ဖြစ်လာတယ်ခဏလေးစောင့်နော်ခဏလေးနော်ဒါဆိုဒါ online ဖြစ်လာတယ်အဲ့ဒါကျွန်တော် play လိုက်ရင်ဒါကြည့်လို့ရတယ်ပေါ့နော်ဒါကတော့ပထမဆုံး memory card ကို format ချပြီးတင်မလို့နော် format လေးရိုက်တယ်ပေါ့နော်အဲ့ခဏစောင့်လိုက်ပေါ့နော် memory card တွန်းနေ9ရက်စာတွန်းနေဖြတ်သွားဟုတ်တယ်64 GB ဆိုတော့သူက9ရက်စာရအောင်နော်မှကျွန်တော်ကဒါ live view ပေါ့နော် live view ကြည့်တာပေါ့တကယ်လို့ recording ကြည့်မယ်ဆိုရင်ဒီ playback ကိုထောက်လိုက်ရင်ဒီမှာဟိုပါပေါ်လာလိမ့်မယ် record တွေအများကြီးပေါ်လာလိမ့်မယ်ဟိုအချိန်နဲ့ကိုကြည့်နေတဲ့အချိန်ပြန်ကြည့်လို့ရတယ်မနေ့ကတနေ့ကကြည့်မယ်ဆိုရင်ဒီပြက်ကလေးကိုထောက်လိုက်ထောက်ပြီးဒီမှာကိုကြည့်နေတဲ့အထိတ်ကိုပြန်ကြည့်လို့ရတယ်ပေါ့နော်အချိန်တိကျနဲ့ပြန်ရှာကြည့်လို့ရတယ်မကြည့်ရင်တော့ဆိုရင်ပြန်ထွက်လိုက်ပေါ့နော်3မိနစ်တော့ live view ပဲတုံးပါrecord တော့အဲ့လိုဒီမှာဒါ live view ကဒါပလေးလိုက်ပေါ့နော်ပြီးတော့ဒီမှာလှည့်မယ်ဆိုရင်ဒီ PDZ လေးကိုထောက်လိုက်ပေါ့နော်ထောက်ပြီးရင်ဒီမှာဒါကိုလက်ကျင်တဲ့ဘက်ကိုလှည့်လိုက်ပေါ့နော်ဒီကောင်တော့သူက360လှည့်လို့ရတယ်အပေါ်အောက်လည်းရတယ်နော်ဒီကောင်တော့ဟိုအပီအကောင်းဆုံးနေရာထားပြီးအပီပဲထားရလိုက်ဒါကတော့မျက်နှာလေးတွေမဲတာတော့ဟိုပါပေါ့ဒီမှာဟိုပါပေါ့ဘယ်လိုပြောမလဲနေအောင်ကြောက်ခိုင်းတာလို့နော်ဟိုပါအပြင်ဟိုမဆိုင်ဘူး plastic ခွာလဲရတယ်ဟိုဒီကောင်မျိုးလုံးမကွယ်တာဘူးရတယ်မှာဒါဟိုအနောက်မှာဆိုရင်ဒါကျယ်နေနော်ဒါကတော့နေအောင်ကြောက်ခိုင်းတာလို့နော်ဒါကတော့ဟိုပါပေါ့သောက်ထိုးထားရင်လို့ထားပါနော်ထားပြီးမှုကိုပြန်သောက်ထိုးထားမယ်ဆိုရင်ကျွန်တော်ကတကယ်လို့သောက်ထိုးထားမယ်ဆိုရင်ဒီမှာကျွန်တော်ဒီမှာ image ထဲကိုဝင်ရမယ်ဒီမှာ image ဆိုတာလေးဝင်ရမယ်ပြီးရင်ဒီမှာ180လေးကိုပြောင်းလိုက်အဲ့ဒါဆိုရင်ဒါဆိုရင် view ပြန်တက်သွားတယ်ဟုတ်မယ်နော်သူက image တွေဝင်ဟုတ်တယ်ဒီ image ထဲဝင်ရအောင်နော်ဒါဆိုရင်ပြန်အဆင်ပြေပြီဆိုရင်ပြန်ထွက်လိုက်ပါနော်တက်ရှိကတ်လိုက်လိုက်မစကားပြောမယ်ဆိုရင်ဒီ mic လေးကိုထောက်လိုက် mic လေးကိုထောက်လိုက်မယ် hello အဲ့လိုမျိုးဒါငါလည်းအပြန်မပြောချင်တော့ဆိုရင်ပြန်ပိတ်လိုက်ပါနော်ဒါဆို mic ပိတ်လိုက်ပေါ့ဒီမှာသောက်လို့ဖြစ်နေတယ်ဆိုရင်ဒီ image ထဲဝင်မယ်ဒီမှာတော့ဒါ normal ပြန်ထားလိုက်ပေါ့ဒါကတော့ထောင်ထားတဲ့အနေနဲ့နော်ဟိုကောင်ဆိုရင်180ဟိုကောင်ဆိုတော့180စောက်ထိုးဆိုရင်တော့နော်အမှန်ဒါ record ဒီမှာ record တွေကတော့တက်လာလိမ့်မယ် record တော့ဒါနော်တက်တယ်ကြည့်လိုက်ကြည့်အဓိကတော့အတူ user Wi-Fi password Wi-Fi password တောင်ဖြစ်တယ်ဒီကောင်ရဲ့ password လွှဲလို့ရဘူးပဲဟုတ်ရတယ်နော်မှန်းရဘူးသူ့ application ကဒါလေးပေါ့နော် UMB link ဒါလေးနင်းမျိုးကြားလို့ရှင်သူ့ကောင်းအဲ့ဒါပေးလိုက်ပါဒါကျွန်တော်ကြည့်မယ်ဆိုဝင်ကြည့်လိုက်အောင်နော် setting တွေကတော့ဒီမှာဒါရှိတယ်သူ setting တွေကဒီထဲမှာဒါတော့ဟိုမှာအလန်းပေးတာတော့ပါလို့လေအဲ့ဒါကြီးတော့ပိတ်လာလိုက်ဒါတွေကတိတ်တော့မလို့ပေါ့နော်မလို့ပိတ်မယ်ဒါတွေကမဖွင့်ထားနဲ့ပေါ့နော် motion တွေပါကြီးကဟိုကလမ်းရှိမှာဒါ memory card ကဒီမှာ storage ထဲဝင်ပြီးတော့ဒါ normal ပြတာပေါ့နော်အဲ့မှာကျွန်တော်ကဟောပေါ့နော်ဒီ override လေး on ထားရမယ် override on ထားမှာကြာသူက auto ဖြတ်တာပေါ့နော် recording type မှာကြာတော့ကျွန်တော် schedule recording ထားမယ်ပြီးရင်ဒီမှာ recording schedule မှာကြာတော့ audio ပေးထားမယ်ဒါတော့ audio ပေးပြီးတော့ပြန်ထွက်လိုက်ပေါ့နော် format ချမယ်ဆိုတော့ဒါနဲ့ချမယ်နော်ဟိုကဖြစ်
အဓိကတော့ဒါပါပဲလား ဟိုမှာတုံးတဲ့ဟာမဟာနတ်ဆိုတော့အဆင်ပြေလောက်ပြီနော်